ပြင်ဦးလွင်မှာရှိတဲ့စစ်ကောင်စီရဲ့နာမည်ကျော်အတွင်းမှုဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေ့ရဲ့နေအိမ်မှာလက်ရှိထိပ်ပိုင်းအရာရှိကြီးတဲ့ကားတွေနဲ့စစ်ကားလျက်ရှိတယ်လို့သိရပါတယ်။ဘာအကြောင်းကြောင့်စစ်ကားနေတယ်လို့တော့မပြောနိုင်ပါဘူး။ဒါပေမဲ့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းနဲ့ဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေတို့ဟာရှင်နေမနဲ့ကဖြစ်ပွားခဲ့တဲ့ပြင်းလ
င်းပေါ်မှာတော့မပါဝင်သွားဘူးလို့သိရပါတယ်ဒီသတင်းကိုတော့အတည်ပြုပါတယ်ဒါပေမဲ့ဒုတိယဗိုလ်ချုပ်ကြီးအွန်လိုင်းတွင်နဲ့ပတ်သက်ပြီးတော့ထေချာမသိရပါဘူးဒါအပြင်စစ်ကောင်စီကကျင်ညာတဲ့အထဲမှာလည်းဆရာတော်ကြီးရဲ့ဘဝနဲ့ထံပြန်လည်တော်မူတဲ့အကြောင်းကိုသာဥတီကျင်ညာပြီးဘသူတွေဆုံးပါသွားတယ်ဘသူတွေတည်သွားလဲဆိုတာကိုတော့တတိကျကျကျင်ညာထားခြင်းမရှိပါဘူးအခုလက်ရှိအချိန်မှာတော့ပြင်ဦးလင်မြို့မှာရှိတဲ့ဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေအိမ်မှာအရာရှိကားတွေနဲ့စီကားနေတယ်လို့သိရပါတယ်။ဘာအကြောင်းကြောင့်များပါလဲ။ဆက်လက်ရရှိမဲ့သတင်းတွေကိုတော့စုံစမ်းနေစေဖြစ်ပါတယ်။အဲ့ဒီလေရင်ပြကြမှုဖြစ်စဉ်ကိုကျွန်တော်တို့ပြန်ပြီးကြည့်အောင်ဗျ။ပြင်ဦးလင်မှာစစ်တပ်ပိုင်းလေရင်ဟာရာသီဥတုဆိုးဝါးမှုကြောင့်ပြကြတယ်လို့စစ်တပ်ဘက်ကအတည်ပြုပါတယ်။တည်ဆောင်းသူများအနက်စစ်တပ်အရာရှိကြီးတွေလည်းပါဝင်တယ်လို့ဆိုကြပါတယ်။စစ်ကောင်စီတပ်မအရာရှိတချို့ဈေးကုန်းစရာတော့ဒေါက်တာဗန်နန္နာကဝိတာရာအပါဝင်လူရှိဦးလိုက်ပါလာတဲ့စစ်တပ်လေရင်ဟာနေပြည်တော်လေစိတ်မှပြင်ဦးလွင်အနီးစခန်းလေစိတ်ကိုယနေ့ထွက်ခွာလာပြီးနနက်၈နာရီမှာအနီးစခန်းလေစိတ်ကိုဆင်းသက်ဆင်းပြက်ကျသွားခဲ့တာလို့စစ်တပ်ကတရားဝင်အတည်ပြုပါတယ်။တချို့ကတော့လေရင်ပေါ်မှာလူဦးရေ၁၂ဦးလိုက်ပါသွားတယ်လဲဆိုကြပါလေ။မန္တလေးတိုင်းပြင်ဦးလွင်မြို့နယ်3000ကျေးရွာအုပ်စုကြောက်ဖြာတို့ကျေးရွာမှာဆောက်လုပ်မဲ့မဟာဝိတုတရာမှာဈေးကုန်းပြည့်ရတိစာတင်၌ပနက်တင်အခမ်းအနားပြုလုပ်ဖို့အတွက်ဈေးကုန်းဆရာတော်တန်ကစစ်တပ်အရာရှိကြီးတချို့နဲ့အလူရှင်၈ဦးစစ်တပ်လက်ရင်မှာလိုက်ပါလာရောင်းကုညီကစရေးလုပ်ငန်းများဆောင်ရွက်ရရှိတယ်လို့စစ်တပ်ကသတင်းထုတ်ပြန်ပါတယ်ခေတ်သစ်မီဒီယာဘက်ကတေးကြားစုံစမ်းတည်ပြချက်အရတော့စစ်တပ်အရာရှိကြီးချို့ပါလက်ရင်မှာလိုက်ပါသွားပြီးတေဆုံးတယ်လို့သိရပါတယ်အဆိုပါလက်ရင်မျိုးဆက်ဟာ Beach Crab1900အမျိုးအစားဖြစ်ပြီး2016ဖေဖော်ဝါရီလကလည်းနေပြည်တော်အတက်မှာဒဇင်းပြတ်ကျခဲ့ဖြစ်ပါတယ်ခုပြတ်ကျတဲ့လေရင်မှာနေပြည်တော်မြို့မဈေးကုန်းဆရာတော်ဦးတေဇောတာရာနဲ့ကျောင်းတိုင်းမှာဦးကဝိတရာတို့ပြန်လည်တော်မူသွားပါတယ်မန္တလေးတိုင်းဒေသကြီးပြည်ဦးလီမြို့နယ်3000ကျေးရွာအုပ်စုကြောက်ဖြာဦးကျေးရွာမှာဆောက်လုပ်မဲ့မဟာသုတရာမှာဈေးကုန်းပြည့်ရတိစတင်နိုင်ကြီးရဲ့ပနက်တော်တင်မင်္ဂလာခန္ဓာကျင်းပပြုလုပ်ရန်အတွက်ဈေးကုန်းကျောင်းနိုင်စီရတော့ဒေါက်တာဗရဏကဝိတာရာအပါဝင်တန်ကားတော်နဲ့အလှရှင်ရှင်ဦးလိုက်ပါလာတဲ့တက်မတော်လေးရင်ဟောင်းဒီကနေ့မနက်9နာရီခန့်မှာနေပြည်တော်လေးစိတ်မှာအနီးစခန်းလေးစိတ်ပြည်ဦးလင်ကိုထွက်ခွာလာရန်ဒီကနေ့မနက်10နာရီခန့်မှာအနီးစခန်းလေးစိတ်ကိုဆင်းသက်စဉ်လေးစိတ်အနီးပြည်ဦးလင်တမ်းဆက်ယုံရဲ့အနောက်ဘက်မီတာ300กว่าခမ်းမဲမြေပုံညွန် KE31332 မှာဆက်သွယ်မှုပြတ်တောက်ပြီးပြတ်ချခဲ့ကြောင်းသတင်းရရှိပါတယ်။ကုညီကေစင်းလုပ်ငန်းများအမြန်ဆုံးဆောင်ရွက်လျက်ရှိကြောင်းနဲ့ဖြစ်စဉ်အသေးစိတ်ကိုစုံစမ်းစစ်ဆေးပြီးခမ်းမဲသတင်းထုတ်ပြန်သွားမှာဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။